Year 3 ရဲ့ပထမဆုံးရက်မှာဆရာမတွေပေါင်းပြီးတော့ orientation လုပ်ပေးပါတယ်ဒီ batch ကလူများလို့ Giant Theater မှာပဲဆိုဖြစ်တယ်ပေါ့နော် Giant Theater ဆိုတာက City Lamron Campus ရဲ့မျက်နှာချင်းဆိုင်မှာရှိတဲ့ပြည်သူ့ကျန်းမာရေးတက္ကသိုလ်ဝင်းထဲမှာပါ Giant Theater တွေမှာအရှိဝင်ပေါင်းနဲ့အနောက်ဝင်ပေါက်ဆိုပြီးတော့ဝင်ပေါက်နှစ်ခုရှိရပေါ့နော်ဘယ်မှာနှစ်ခုညာမှာနှစ်ခုဆိုပြီးရှိရတော့ကိုစင်ပြေရဲ့အဖောက်ကနေပြီးတော့ဝင်လို့ရပါတယ်ပထမဆုံးအနေနဲ့ပါချုပ်ကစပြီးတော့ပြောတယ်ပြီးတော့ဒုပါချုပ်ပြောတဲ့လက်ရောက်ပါတယ်ဒုပါချုပ်ပြောတာကတော့ medicine နဲ့ surgery ကိုဘယ်လိုအပိုင်းလေးခွဲထားလဲဆိုတာပြောတယ်ပြီးလို့ရှိရင်စာမွဲပုံစံနဲ့အမှတ်ယူမဲ့ပုံစံကိုပြောပါတယ်ပြီးလို့ရှိရင်တော့ medicine နဲ့ surgery ကဆရာကြီးလာပြီးတော့မှပြောပါတယ်မနက်ပိုင်းက orientation ပြီးသွားလို့ကျောင်းအပ်ဖို့အတွက် Lamron ကျောင်းကိုသွားပါတယ်ကန်ဒီမှာလွေးတွေချပြီးတော့ကျောင်းသွားရပါတယ်ရှင်ကျောင်းအပ်နေတဲ့အချိန်မှာပဲ crew တွေကိုစာပို့လာရပေါ့နော် wine change ကိုမြန်လာခဲ့ကြပါ wine change မှာ record ကောက်နေပြီဆိုလို့ wine change ကိုပြေးသွားပါသေးတယ်အခုက specialty medicine ဖြစ်တဲ့အတွက်ကြောင့်မို့လို့ medical unit 6ကိုသွားပြီးတော့ lecture သွားတက်ရမှာပါ medical unit 6ကဘာမှလဲဆိုလို့ရှိရင် Lamron campus ကနေပြီးတော့ဆေးရုံယူလာတဲ့လမ်းမှာပထမဆုံးကောင်းဝင်တဲ့ဝင်ပေါက်ကိုတွေ့ရပါလိမ့်မယ်အဲဒီဝင်ပေါက်ကနေဝင်လာပြီးလို့ရှိရင်စစတွေ့ချင်းဆေးဝင်အောက်ကနေပြီးတော့လေကတက်ခဲ့ပါ lecture room နဲ့ရောက်တော့ဆရာမက specialty medicine မှာဘာတွေသင်မလဲဆိုတာကိုပြပါတယ်ပြောပြီးလို့ရှိရင်တော့တကယ်ကိုမိုးစားစင်းညရောက်ပါပြီပထမဆုံးရက်ဖြစ်တဲ့အတွက်ကြောင့်မလို့တမင်းဆိုင်မပါတော့စင်ကျွန်းမှာသက်စားပါတယ်စားပြီးတော့ wine change ကိုပြန်လာပါတယ်မနက်ပိုင်းသင်ရတဲ့ medical unit 6မှာပဲ lecture ထပ်ဝင်ပါတယ် general medicine specialty medicine ဆိုပြီးတော့နှစ်ပိုင်းရှိရယ် surgery မှာလည်းအဲ့လိုပဲ general နဲ့ specialty ဆိုပြီးတော့နှစ်ပိုင်းရှိပါတယ်အဲ့ဒါတွေကို role number လိုက်ခွဲထားတာဖြစ်ပြီးတော့အခုဟာကကိုကြားတဲ့နေရာစီကိုသွားပြီးတော့စာသင်ရတာပေါ့နော်ဒီ vlog လေးကတော့ specialty medicine အရင်စားတဲ့အဖွဲ့အဖြစ်ပါတယ်အဲ့လိုနဲ့ day 2ရောက်ပါပြီ day 2ရောက်တော့ website ဆင်းရမယ်ဆိုပြီးတော့ဆရာမကလိုအပ်တာတွေမှားလိုက်တယ်ပေါ့နော်အဖြစ်မနေဝေးရမှာကတော့ Judico Max မိန်းကလေးဆိုရင်တော့ 7C ရပါမယ်အဲ့ဒီအပြင်ကမှလက်အိတ်နဲ့ face shade ကတော့ဟိုဝက်လာခြင်းဝက်လာလို့ရတယ်ပေါ့နော်ပြီးလို့ရှိရင်တော့9ယောက်တစ်ဖွဲ့ဖွဲ့ပြီးတော့ဝက်ထဲကို history သွားမေးရပါမယ်ဝက်ထဲဘယ်လိုသွားရလဲဆိုလို့ရှိရင်အခန်းထဲကထွက်လိုက်လို့ရှိရင်လေကားရှိရဘေးနားမှာနောက်ထပ်တကားပေါက်လေးတစ်ခုရှိရပေါ့နော်အဲ့တကားပေါက်ကနေပြီးတော့ညာဘက်ကိုချိုးလိုက်မယ်ဆိုလို့ရှိရင်ဈေးကူသားတဲ့အဆောင်တွေကိုရောက်ပါပြီပြီးတော့ကိုကြားတဲ့အဆောင်စီကိုရှာပြီးတော့တွားလိုက်ပါဆရာမကတော့လူနာတယောက်ကို lecturer နဲ့ခေါ်ပြီးတော့မှ patient တွေစီက history ယူတဲ့အခါကျလို့ရှိရင်ဘာတွေမေးရမလဲဘယ်လို question မျိုးတွေမေးရမယ်ဆိုတာမျိုးကိုမေးပြပါတယ်အဲ့ပြီးတော့ Lamron campus ကိုပြန်ပြီးတော့နေ့လည်စာစားပါတယ်နေ့လည်စာစားပြီးတော့မှညနေပိုင်းလက်ချက်မရှိတော့အိမ်ပြန်လို့ရပါပြီဆိုလို့Day 2ကတော့ဒီမှာပြီးသွားပါပြီအဲ့လိုနဲ့ Day 3ရောက်လာရပေါ့နော် Day 3မှာကကင်ဆာဌာနမှာသွားပြီးတော့လက်ချသွားတက်ရမှာပါဆိုတော့ကင်ဆာဌာနကဘယ်နာလဲဆိုလို့ရှိရင်ကားတွေထွက်တဲ့ထွက်ပေါက်ကနေဘယ်ဘက်ချမ်းကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဆိုင်းမုတ်ထောင်ထားတာရှိရပေါ့နော်အဲ့ဒီဆိုင်းမုတ်ထောင်ထားတာရဲ့ဘေးလမ်းကနေပြီးတော့တတဲလေးဝင်လာလိုက်ပါဝင်လာပြီးလို့ရှိရင်အစိမ်းရောင်ဆောက်ဦးရုံမြင်ရပါလိမ့်မယ်အဲ့ဒီဆောက်ဦးကနေပြီးတော့အနောက်ကိုတတဲဆက်လျှောက်ပါဆက်လျှောက်တဲ့အခါကျလို့ရှိရင် transformer တွေတက်ထားတဲ့ခြံဝင်းကိုတွေ့ရပါလိမ့်မယ်အဲ့ခြံဝင်းတိုင်းလျှောက်လာမယ်ဆိုလို့ရှိရင်အနောက်ဘက်ခြံမှာoncology ward ကင်ဆာကုသဆောင်ဆိုပြီးတော့တွေ့ရပါလိမ့်မယ်အဲ့ဒီကနေဝင်လာပြီးလို့ရှိရင်ပထမဆုံးတွေ့တဲ့လမ်းကြားတဲ့ဦးဝင်မှာဝင်ပြီးသွားလို့ရှိရင်ညာဘက်ကိုချိုးပြီးတော့ဆက်လျှောက်သွားလိုက်လို့ရှိရင်အဖြူအောင်ဆေးတုပ်ထားတဲ့တကားကြီးတွေ့ရပါလိမ့်မယ်အဲ့ဒီခန်းထဲမှာလက်ချက်သင်ရတာပါ D4 ကတော့ Cherry လို့ဒုက္ခခေါ်ကြတဲ့ Geriatric Care ကိုသင်ရမှာဖြစ်ပါတယ်သူကတော့အသစ်ဆောက်ထားတဲ့ဟိုဟာရောင်9ထပ်ဆောင်ကြီးမှာသင်ရမှာပါစင်ဦးရန်လန်ကားထွက်ပေါက်ကနေဝင်လာမယ်ဆိုလို့ရှိရင်စင်ဝင်ကြီးကိုတွေ့ရပါလိမ့်မယ်အဲ့စင်ဝင်ကနေပြီးတော့တတဲဆက်လျှောက်လာမယ်ဆိုလို့ရှိရင်အိတ်စစ်လို့ရေးထားတဲ့တကားပေါက်ကြီးတွေ့ရခါကျရင်ဝင်လာလိုက်ပါအဲ့ဒီလေကားကနေမှတစ်ဆင့်ပထမတက်ကိုရောက်ပါမယ်
ရောက်ပြီဆိုလို့ရှိရင်တော့ညာဘက်ကိုချိုးလိုက်တဲ့အခါမှာစာသင်ခန်းများလို့ရေးထားတဲ့တသက်အဆောင်တစ်ခုကိုတွေ့ရပါလိမ့်မယ်အဲဒီဆောင်ထဲမှာကိုကြားတဲ့ lecture room နဲ့ကိုဝင်ပြီးသင်လိုက်ရမှာပဲအဲဒီဆောင်က day 3 ရသွားခဲ့တဲ့ oncology ward ရဲ့နောက်ဘက်ခြမ်းလေးမှာပဲရှိပါတယ်ကြည့်ရှုပေးကြတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်